ကျွန်မတခါမှအကြောင်းမပြတ်ဘူးပါဘူး။ကိုဝင်ဆောင်ချိန်မှာလည်းဖိုက်ကြောပြတ်တာမျိုးဖြစ်ချင်ဘူး။ကျွန်မအချစ်ဆုံးတငယ်ချင်းနဲ့အမကကျွန်မတစ်ထက်နှစ်စောပြီးခလေးရကြတာလေ။သူတို့ကဘာဝါးသုံးဖို့ပြောတယ်။ဒါကြောင့်ကျွန်မသုံးနေတာပေါ့။မင်္ဂလာပါကျွန်တော်နာမည်ကတော့လွမ်းမှုအောင်ပါသမီးလေးသွင်းမြင့်ကျင်စင်ရဲ့အဖေပါဘာတက်ချင်လဲပေါ့နော်တက်ချင်လဲဆိုတာကအဲအနုပညာနဲ့ပတ်သက်ပြီးဆိုအစိုးရဝါနာပါလာအဲဟိုတရုတ်ဆောင်ပိုင်းပို့ပြီးတော့ခေါ်ပြတာဒါသူကိုယ်တိုင်တိလာချင်မှသူ choice လုပ်မှာအဲ့ဒါကိုပဲကျွန်တော်ကဟိုလမ်းကြောင်းပေါ်မှာကျွန်တော်ကလိုက်ပြီးတော့လုပ်ပေးမှာပေါ့နော်အဓိကလမ်းကြောင်းပေါ်တင်မင်းမယ်ဖြောက်တာကသူ့ခံတာပေါ့နော်အဲ့လိုပေါ့သူကိုယ်ပိုင် decision ပဲကျွန်တော်ကအလေးထားမှာအရင်ကိုဖြစ်ချင်တာယူရအရင်မလုပ်ခိုင်းဘူးလို့ပါရှိပါသူကြကြအမတ်တရဆိုတော့ကျွန်တော်ပြိုင်ပွဲတော့တော်တော်ထူးကြတယ်ပေါ့ထူးကြတယ်ဆိုတာအဲသူက3လုံးပြိုင်ရတယ်ပေါ့နော်3လုံးပြိုင်ပရမတော့မြန်မာဝတ်စုံဆိုကျွန်တော်တို့ကဒီမန်လေးရဆိုတော့လေမန်လေးဈေးကျုပ်သူစတိုင်လေးကျွန်တော်တို့ကဖန်နီးပေးလိုက်တယ်ပေါ့နော်ဖန်နီးပေးလိုက်ပြီးတော့သူလျှောက်တယ်ပုံမှန်ပဲအဆင်ပြေတယ်အဲ့မှာလည်းသူနောက်ဒုတိယပြိုင်ပွဲကျတော့ Disney ပေါ့ဒီကတ်တွန်းစက်ကောင်လေးပြိုင်ရတာရှိတယ်အဲ့မှာကျွန်တော်ကသူများနဲ့မထူးကြအောင်ဆိုကျွန်တော်ဟိုမတူအောင်ပေါ့နော်ထူးကြတဲ့ဝတ်စုံကျွန်တော်စဉ်းစားတယ်စဉ်းစားတော့အဲ2016လောက်ကခေစားတဲ့မိုအာနာဝတ်စုံလေးကျွန်တော်သွားပြီးတတိယအဲ့တော့ဒီနောက်ပိုင်း Frozen နေတို့ Cinderella ဒါတွေဝတ်ကြပါအများကြီးကျွန်တော်ကတော့စိတ်ကူးလေးအဲ့ဒါလေးတွေးမိပြီးတော့သမီးတို့အဲ့ Moana ကတ်တုန်လေးပြရသူလည်းကြိုက်တယ်လေအရင်ထဲကကြည့်ဝတ်ဆိုပြန်ပြတယ်ပြန်ပြရအဲ့ဒါလေးတိုင်းမှာကျွန်တော်ကဒါလေးဝတ်ပေးမယ်သမီးပြိုင်မှာပြိုင်ချင်တယ် Okay အဲ့ဒါပြန်ခိုင်းတယ်ကျွန်တော်တို့ကအဲ့မှာသူ့ကိုလည်းဒီ Moana တွေ Lord Delivery လောက်ပေးတယ်ပေါ့နော်ဖန်နီးပေးတယ်ပေါ့ဒါပေမဲ့သူ့ကို post တွေပါဘယ်လို shop မှာလဲကျွန်တော်တိမ်မပေးလိုက်ဘူးဒါပေမဲ့သူကအမတ်တမဲ့ဘယ်လိုဖြစ်လဲဆိုတော့အဲ့မှာကျွန်တော်တို့ပြန်ပေါ့နော်ကြည့်လိုက်တဲ့ဟိုကအဲလက်သီးတွေပါဆိုသူကမန် move ဝင်သွားတယ်သူလေအဲ့ဇက်ကောင်မှာသူ move ဝင်သွားတယ်သူလုံးတဲ့ခါတွေကကျွန်တော်တော်တော်အံ့ဩရတယ်အဲတကယ်လဲသူမျက်နှာဒီတပုံရတဲ့ခါမှာလေအဲမူတွေကမြင်တာပဲပေါ့နော်တကယ်ကိုအဲ့လိုမျိုးရဲရဲနဲ့မင်းကလေးတယောက်အတွင်နဲ့သူကအဲ့လိုဖြစ်သွားတော့ရှိရပါအမတ်တရားလေးတော့တော်တော်အံ့ဩပါတယ်သူရဒါဟိုနုပညာဗီဇာလေးလည်းပါတယ်ပေါ့နော်တခုခုပုံမှာသူရအရှင်ကဟိုအပြေးဝါထိနေတယ်ဆိုတာမျိုးမြင်ရတယ်ပေါ့အဲ့ဒါလေးတော့တကယ်ထူကြပါတယ်ဘွားမှာတော့ဒါလေးကတကယ်အမတ်တရားပဲကျွန်တော်တို့ကတော့ပေါ့နော်အဲ့လိုမျိုးကျန်တဲ့တခြားအမတ်တရားကလေးတဘာဝဟိုတက်တဲ့ပေါ်တော့ဟိုချစ်ရကောင်ကပြောတတ်တာလူကြီးတို့ပြောတတ်တာဒါရောအများကြီးပေါ့ဒါပေမဲ့တကယ်ထူးခြားတဲ့ဟာလေးကတော့အဲ့ဒါလေးပေါ့လို့လေထူးခြားပါတော့ဒါညွန်ကျင်တာမျိုးထဲဆိုတာပေါ့နော်ကျွန်တော်ကိုယ်တိုင်ခံယူချက်လေးပြောကျင်တာပေါ့ခုနကကျွန်တော်ပြောခဲ့လို့ပဲဒီရွယ်လေးကိုမှကျွန်တော်တို့ကဒီနုပညာလုံခိုင်းမှာရှောက်ပါပေါ့เนาะအများကြီးလုတ်ပါဆိုပြီးတော့တွားပြီးတော့ဒါဆိုကျွန်တော်တမိတော့9နှစ်ပေါ့မနေ့ပြ9နှစ်ပြည့်မှာပေါ့အဲဒါပေမဲ့အဲ့အရာကြီးကိုကျွန်တော်တို့ကအရင်ဖိပြီးတော့လုတ်မယ်ဆိုရင်လဲဟိုသူ့တက်ကတော့အဆင်ပြေခြင်းမပြေမှာပေါ့ပြေရင်လည်းပြေခဲ့မှာပြေရင်လည်းမပြေဒါပေမဲ့ဟိုအမျိုးမျိုးရှိရပေါ့เนาะဒါဒီလောရတဲ့လုံဆောင်ချက်ပေါ့မူတည်ပြီးတော့ဒီလုံဆောင်လုံခိုင်းမှာနုပညာလုံခိုင်းမှာကဟိုအတိုင်းအတာတစ်ခုရှိရအဲဒါပေမဲ့စာကြတော့ကျွန်တော်အတိုင်းအတာရှိပါဘူးဘာလို့လဲဒီစာပေပညာသင်ကြတဲ့အခါမှာကျွန်တော်ငယ်ရတယ်ပညာသင်ရတယ်ကျွန်တော်တို့လည်းဟိုတောက်လျှောက်သင်တာခဲ့တယ်ပေါ့เนาะဒါပေမဲ့ဒီခုခေတ်မှာကျတော့အရင်အဆင်မြင်လာပညာရေးတဲ့ဟိုကျောင်းနေဆိုရင်ဘလို့ကျောင်းထားမလဲရွေးချယ်ကြ choice တွေများလာပြီအဲ့အချိန်မှာကလေးတွေကိုလည်းဦးတင်နေဆိုရင်ဒါအစိုးရတင်ယုံညွန်းနံရှိမှာဗျာပြီးရင်အဲ့ဒီကျွန်တော် private ကျောင်းနေတင်တဲ့ဟိုပေါ့ course တွေရှိမှာတခြားဒီ temperature show ပေါ့နော်ဒီဟိုနိုင်ငံသားဘာသာကိုတွဲပြီးတင်ပေးတယ်အလုံးမပြောမှဆို dual course ပေါ့ dual course တင်တဲ့အခါမှာကလေးတကယ်နိုင်လားပေါ့ကျွန်တော်အဲ့ဒါကိုကြည့်နေခြင်းတယ်စာတွေကနိုင်တဲ့ကလေးကတော့ okay နိုင်တယ်ဆိုတာသူ့အတိုင်းအတာလေးတော့နိုင်တယ်ဒါပေမဲ့သူ့ဘွားအတွက်ဒီအရွယ်မှာဒီအစာတွေကလိုအပ်ပြီလားကျွန်တော်အဲ့ချက်ပြန်စဉ်းစားမိအဲ့တော့ကျွန်တော်ကတော့တွေးရတော့ခုနကပြောဆိုပဲအဲသူ့ဒီရွယ်နိုင်ထိုက်တန်တဲ့ဟာလေးတွေပေါ့နော်ဥပမာ ABC ဆို ABC ပေါ့အဲ့လိုပေါ့ဒါမှမဟုတ်ဟို AO ANDS ဘွဲစိတ်သိရမယ်ဆိုတာမျိုးကဒါသူ့အတိုင်းအတာလေးမှာရှိရယ် step by step သွားသေးတယ်အဲ့လိုမှမဟုတ်ဘဲသူကကျွန်တော်ကြောင်းတက်ရပြီဟေးကြောင်းသားပဲလို့တော့ဟေးဆိုရင်ဒါမှဖြစ်တည်မှာပေါ့နော်တကယ် international မှာလည်းသူတို့ရဲ့ဟိုဝါနာပွာရာနဲ့တော့တကယ်လေးလာစီးပွားမှာလည်းတွဲတင်တာများတယ်မြန်မာနိုင်ငံမှာသာဒီလိုကျောင်းပညာရေးမလုပ်သေးတာလေတကယ်တကယ်ကတော့ဟိုဘာအတွက်သူစိတ်ဝင်စားလဲသူစိတ်ဝင်စားရင်လိုင်းလေးတိုင်းသွားမယ်ပြီးရင်ဒီဘက်မှာလည်းဟိုစာပေါ့နော်လေးလာမယ်ဟာလေးတွေပေါ့အဲအဲ့လိုမျိုးအဓိကတော့ကျွန်တော်ကတော့နှစ်ခုတကယ်ဝါနာပါတာတိနေပြီကလေးဝါနာပါတာတိနေပြီဆိုတော့တကယ်ကိုမိဘတွေက time management လုပ်ပြီးတော့စာစာစာမနဲ့လဲစာမိုးလင်းလိုက်စာညနေတိုင်း guide စာအဲ့လိုမျိုးစာတွေစာတစ်ခုသူဘာတကယ်ဝါနာပါလဲသူဝါနာပါလဲဟာလေးနဲ့အဲ့လိုမျိုးကျွန်တော်က time management လုပ်ပြီးတော့မိဘတွေကိုယ်တိုင်ပေါ့နော်ဖြစ်တဲ့နဲ့စာပေပညာရေးကိုသင်ဟိုတက်တဲ့အတက်ပညာလေးကိုသင်အဲ့လိုမျိုးလေးကျွန်တော်ကဖြစ်စေခြင်းတယ်ပေါ့အဲ့လိုမျိုးက
ကျွန်တော်စိတ်ကူးပေါ့နော်ဒါကတော့ဟိုတောင်းနေတော့တူချင်မှတူမှာပေါ့ကျွန်တော်ခံယူချက်ကအဲ့လိုမျိုးပါပေါ့တက်တင်းနဲ့ဟာတော့တက်ရမယ်အခုအဲ့လိုပဲသူဝါနာပါတဲ့ဟာလေးလည်းအထိုက်လေးတော့လုံနေရမယ်ဒါမှသူ့ဘွားမှာပျော်မှာလေကျွန်တော်လို့ပေါ့အဲ့ဒါလေးခံယူထားပါဟုတ်ကဲ့ဟုတ်ကအလေးပြီးဆက်ပြောင်းပြေးတော့ပါပြောင်းပါဘာလဲဒီတည်းဒီပါဖြစ်တယ်ဘယ်တည်းကြောက်ပါဘလို့ဆက်တက်ကြီးကျမ်းမိုင်းယူတော့ကြတော့အဲ့မှာကမျိုးမျိုးTwinkle